ဒါစော်ကားခံရဖြစ်ပါတယ်ဘာလို့စော်ကားခံရတာလဲစစ်ရှုံးလို့စော်ကားခံရတာဖြစ်ပါလူခွင့်ရည်ခွေးခွင့်ရည်နောက်မှပြောအခုစစ်ရှုံးတော့အာဇန်ဒီတွေရဲ့အုတ်ကူပေါ်မှာဖနှက်တင်ကြိုးချီပြီးအစော်ကားခံရတဲ့အခြေအနေကိုဒီနေ့ရောက်နေပြီတချို့တွေဆိုအလူခံခိုးဝက်ပြီးချမ်းသာသွားတယ်လူတွေရှိတယ်ဟာရမင်းအဲ့လိုမပြောနဲ့လေကွာတချို့တွေဆိုအချင်းချင်းရန်တိုက်ပြီးရန်ဖြစ်အချင်းချင်းဆိုရင်တော့အနာဘတနာဘစစ်ရှုံးလို့ကလေးကဝါတွေပြောတတ်ဆိုတတ်လိုက်တာရန်သူစစ်အုပ်စုကိုဝါဒဖြန့်ဖို့ဆိုရင်တော့အမိတက်နေတာတဲ့ခွေးလိုပဲတကင်တော့မអော်နိုင်တဲ့အခြေအနေမျိုးလည်းတွေ့ရတယ်ကောင်းတယ်အဲ့ဒီကောင်အဲ့လိုဖြစ်သွားမှဒီကောင်ငြိမ်သွားမှာကြည့်ပြီလားကြည့်လိုက်ပြီးပြီမလားကြောခိုင်းသွားခဲ့ရလူတွေမနေဘူးပဲနေရက်ဆုံးသွားခဲ့ရလူတွေမနေဘူးပဲဒီကောင်တွေလောက်ခဲ့တာဒါသူတို့ရဲ့အလောင်းနေရတယ်ပေါ့ဗျာမိတ်ဆွေများလုံးပဲမင်္ဂလာပါတို့တို့ခုခေါ်မှာတော့ကိုကျော်စိုးကတစ်ခွက်ပြလိုက်တော့ခွေးမြတ်ကျော်တို့ဖွဲ့ဟာထပြီးတော့ဟောင်းနေကြပါလေနားထောင်ကြည့်အောင်ခင်ဗျကျွန်တော်တို့တိုင်းပြည်အတွက်စစ်အာဏာရှင်ကိုခုခံတော်လှန်ရေးကြဆုံးသွားတဲ့သူရဲကောင်းတွေအာဇန်ဒီတွေအုတ်ခုပေါ်မှာဖနှက်တင်ပြီးကြိုးချီကျော်စိုးဦးရဲ့ဗီဒီယိုကလစ်ဟိုအကြမ်းဖက်သမားတွေရဲ့အလောင်းတွေရှိရနေရဒါတွေကျွန်တော်အလောင်းတွေဘယ်တော့သေသွားလဲတော့မသိဘူးဗျာခင်ဗျားတို့မြင်တဲ့အတိုင်းပဲကျွန်တော်ပြီးရင်ရှေ့ရအခြေအနေကျွန်တော်ဆက်ပြီးရိုက်ခုတင်ပြပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကြည့်ပြီဒါစော်ကားခံရဖြစ်ပါတယ်ကောင်းတယ်ဘာလို့စော်ကားခံရတာလဲစစ်ရှုံးလို့စော်ကားခံရတာဖြစ်ပါစစ်နိုင်လူသားဥပဒေကိုပြထမ်းလာလေဗျာကဘာကြီးကအင်အားဩစာပါပါလေလူခွင့်ရည်ခွေးခွင့်ရည်နောက်မှပြောအခုစစ်ရှုံးတော့အာဇန်ဒီတွေရဲ့အုတ်ကူပေါ်မှာဖနှက်တင်ကြိုးချီပြီးအစော်ကားခံရတဲ့အခြေအနေကိုဒီနေ့ရောက်နေပြီဘာဆက်လုံးလဲရှင်ထဲမှာမချစ်အောင်နာချင်ကြရမလားမကြိုက်ကြဘူးလားအမသေးကြီးကြဘူးလို့တယ်ကြာဆုံးသွားတဲ့လူငယ်တွေဟာကိုကျိုးမဖက်တိုင်းပြည်အတွက်ဘေးဆက်သွားတာစစ်တပ် lobby တိုက်ကဒါကိုစော်ကားနေတဲ့အတွက်ပြစ်ဒဏ်ခတ်မှုတော့ကြုံရလိမ့်မယ်ကျော်စိုးဦးမှတ်တမ်းတင်ထားပြီးထုံးတို့ထားကြအောင်ဗျာနောက်တစ်ခုကြည့်အောင်